အမေပြောလိုက်ပြပြတဲ့အကြောင်းရတော့တမီးရဲ့အမေပေါ့ဒီနှစ်ထဲမှာကာယိုက်တွေလည်းကျဲတယ်ပေါ့နော်အမှုပညာလောကအတိတဲ့အတိုင်းမှာပဲအမေတို့ supporting နေနေနဲ့အဲ့လိုမျိုးဆိုတဲ့ခါကျတော့တမီးလေးရလည်းပထမ interview လေးကိုကြည့်လိုက်ရတော့အမေကိုစိတ်မကောင်းဘူးတဲ့အမေမဟုတ်ဆုံးမှာပေါ်တလားလောက်ပဲရှိသေးတယ်ဖြစ်တာရဲ့ပြီးတော့မီးလေးတွေကိုလှုပ်ကြွေးနေရတာရဲ့ချွေးမလေးကလည်းမဟုတ်ဆုံးမှာဖြစ်တာရဲ့အဲ့ဒါလေးကိုအမေဘာလှုပ်ချင်လဲအမေလှုပ်ချင်တာလေးကိုတမီးဖြည့်ဆည်းပေးချင်တယ်ဆိုပြီးတော့အဲ့လိုမျိုးမိတာပါအမေရအေးအေးတွေပါလေအေးအေးတို့ဒီချင်းတုတ်လက်ဖက်တို့အိမ်ဆိုင်လေးပေါ့ညီမရဲ့ဟိုရတီလူလည်းပူတယ်ဆိုတော့အေးရောင်းကျင်နေပြီးတော့ရေခဲတုတ်တို့ပါတော့အဲ့လိုမျိုးလေးရောင်းကျင်နေဆိုတာ ਨੇ အဲဆိုပစ္စည်းတွေပဲဝယ်ဖို့အမေကိုပေါ့နော်ခေါင်းမစားနဲ့တော့ကိုယ့်အကူပဲဝယ်လာပြီးတော့အမေကိုအကောင်လုံးလက်တင်ရောင်းလို့ရအောင်လာခဲ့မယ်လို့ဆိုအမချိန်နေတာအမလည်းခီးတွေပဲထွက်နေတော့လေအမေကိုလောက်ကုန်လောက်မှာလို့လာခဲ့မယ်ဆိုပြီးတော့မလာပြစ်ဘူးမလာပြစ်တာ ਨੇ အဲ့ဒါအခုဒီကိုလာတာအမိုးတွေပဲတော့မှအမဟိုทีดิบายอ่ะวนลามุโลเลยนะแม้ทีเป็ดมาจ้ะอเมรุอ่ะฉันแน่ณีได้คาจ้ะรออ่ะมาวนลาให้เซบีทีสุแล้วจีนณีมาเว้ยตีณีมาเว้ยอันน่ะอเมรุย้ายไล่ปอนเนาะย้ายพี่แล้วด่าโหอายิอาวาตะเลยเนี่ยก้าวมาในที่เนี่ยนี่อันน่ะอะมาไอ้เหมียวนี่ลาหลุผิดตาป่ะเอ๊ะอเมสั่นถั่วแม่ปิสิณีปอโหมาโหเอ๊ะตะบาสอขวัดเนี่ยอะอสโหบะกันเนี่ยอะอสปอนเนาะโหบ้ามาโหซ้นเนี่ยอะอสอกုံลงปอซินซ้าพี่แล้วอะมาอลุตะคู่หลุดเลยสุรุษิงอ่ะอะมาอะเต้สิกก็อะอสซินซ้าได้อะเต้สิกคลีอะกูจอกจ้อสิกก็มาอกုံลงปอโหอะเต้ไอ้คลีนี่อ่ะอะอะมาอะสิ้นซ้ายหวยอะมาอะฟีลลิ่งตะမျိုးปอเนาะอ๋อบาหมายหลูอ่ะมะดิปิสิตะคู่หลูมั้ยဆိုလို့ရှင်ဒီပျက်စီးရဲ့လိုအပ်ချက်ပေါ့เนาะအဲ့လိုမျိုးလေးအဲ့ဒါပရိုက်တာလုတ်တယ်ဆိုတာအဲ့ဒါလေးဟိုစဉ်းစားရေးဝယ်ရတာအမလည်းဟိုပီတိဖြစ်တယ်ပေါ့เนาะအဲ့ဒါလေးဝယ်လာတာပါဆန်ကအမေကဟိုလောလောဆယ်အောက်ကခုံလေးကဘယုံနဲ့မရိုက်မိသေးတော့လေဒီညနေလက်သမားနဲ့အားချင်းရိုက်လိုက်မယ်ကွာအဲ့ဒါမင်းပြန်ကြလို့ချင်းသမီးလေးရဲ့မေတ္တာစေတနာကိုအမေကအလေးထားတော့အဖြစ်သမီးလေးရဲ့မေတ္တာရဲ့နော်သမီးလေးရဲ့မေတ္တာရဲ့အဲ့လိုမျိုးဆိုင်းမုတ်ကလေးလေးရေးမယ်ညနေကြလို့ရှင်ခုံလေးလေးရိုက်မယ်မင်းပြန်ကြရင်တော့ထွက်ပြီပေါ့အယံဝန်တာပါတယ်သမီးရဲ့အယံဝန်တာပါတယ်ဘာလို့မမျော်လင့်ထားဘူးပေါ့နော်ဟိုသမီးဆိုတာအမှုပညာသားမိတာဖြစ်ပေမဲ့ဘာမှသွေးမတော်သားမစားပေမဲ့မိဘပေါ်မှာဒီလောက်ထိဂယူးဒီဇိုက်လှုပ်ပေးလိမ့်မယ်လို့မထင်ခဲ့ဘူးလှုပ်ပေးရင်လည်းတမန်ကရှန်ကပေါ့သိတယ်မလားဟိုနင်လေဝတရားကြီးမျိုးလေးလှုပ်ပေးလိမ့်မယ်လို့အမေထင်ထားတာပေါ့နော်ဒါအထင်သေးတာမဟုတ်ပါဘူးသမီးကိုဘာလို့လဲဆိုတော့ဖြစ်လိဖြစ်တာရှိတယ်ကွာဟုတ်တယ်မလားသွေးမတော်သားမစားတဲ့ဟိုတယောက်အနေနဲ့သမီးအရင်ချမဟုတ်ဘူးလေဘလောက်ပဲချစ်ချစ်ပေါ့ဟုတ်တော့မလားဒါပေမဲ့အခုကသူကကိုထင်ထားရတယ်ကိုအစာပေါင်းများစွာတွေကိုပေါ်မှာပန်ပုတ်လာတဲ့ခါကျတော့ဟိုဝမ်းတာဝမ်းတယ်ပေါ့တမီးရဲ့ပီတိမြတ်ကြီးပေါ့အဲ့လိုလေးပါအမေတို့ဆန်ကအစာပေါ့နော်ဆန်ရောစီရောပေါ့နော်အကုန်လုံးပေါ့ဒါဟိုအမေတို့အိမ်လဲတုံးလို့ရအောင်ပေါ့ဘာရောမဟုတ်ပါဘူးဒီဘက်အဲ့ဒါလေးတွေအစာဝယ်လာပြီးတာပေါ့ပြီးတော့အမေလိုရာတုံးဖို့အတွက်ဒါဈေးဥဖောက်ပေးလိုက်တဲ့အနေနဲ့အမေတို့အလှငွေတသိန်းပေါ့အဲအရင်လှူပေးလိုက်တာပါဒါဈေးဈေးဥဖောက်ပေးတဲ့အနေနဲ့အဲဂျန်နဲ့ကုန်ကြစိတ်ကတော့အမချို့ဟာကျတော့အမမွေနိုင်လေမွေနိုင်တဲ့အခါကျတော့အမေကိုပဲအမေပဲစီစဉ်လိုက်ပါပြီးတော့မှပဲသမီးကြားတဲ့လောက်ကိုအမေကိုပြန်ပေးမယ်အမေလှုပ်လိုက်အမေစိတ်တိုင်းကြအမေစိတ်တိုင်းကြပဲအမေလှုပ်လိုက်ဆိုပြီးတော့အလှူပေးဖြစ်တာပါโอ้ดาတော့တမီးရဲ့အမေတို့ပေါ့ဒီပြင်အလုတ်ကလေးတွေလည်းရှိတဲ့အခါကျတော့ဟိုအဲ့ဒီကရထားတဲ့ဟာလေးတွေကိုချိုးချိုးချင်ချင်လေးထားခဲ့တဲ့ဟာလေးကနည်းနည်းလေးပေါ့3လစာလောက်2လစာလောက်လေးလည်းရှိမှာပေါ့နော်ပြီးတော့လည်းဟိုယိုဟာနေယွာစာတောနေတောစာရက်ွက်နေရက်ွက်စာတော့တချို့တွေလည်းသိကြမှာပါလှည့်ရင်ပတ်ရင်ပေါ့ဒီလိုလေးတွေလည်းရှိကြတာပေါ့နော်အဲ့ဒါတော့တက်တဲ့တော့မပြောတော့ပါဘူးလှည့်ကပတ်ခါပေါ့တမီးရဲ့အဲ့လိုလေးနဲ့ဒီလအထီကိုရောက်လာတယ်ပေါ့နော်ကဲမရှိသေးပါဘူးအဲ့ဒီပေါ့ဇလန်းတွဲနောက်ဆုံးကတော့คนนี้บ่ลงแก่ได้คนนี้หลอกกันมาบ่เนาะอายุ20หลอกก็တော့เดลี่ล่ะไม่ติดอยู่ไอ้လိုမျိုးเดลี่ဆိုတာလည်းตะมีရဲ့အမေတို့စပိုးနေနေနေလည်းဘာရမှာလဲเนาะဇယိတ်နှုတ်ပြီးပါနောက်ပြီးအခုခစ်ဆိုပူတာဟုတ်ဆိုသေးတယ်ခစ်ကမကောင်းလို့ပါရှော့ပါဆိုတော့ရှော့ထားတာတွေကိုထပ်ရှော့တာလမ်းစိတ်ကအပြုံပါမှမကြံတော့ไอ้လိုလေးတွေပါအဲအမအားလုံးအဆင်ပြေစေချင်တာပါအမလည်းအမှန်ကတော့အမလည်းပတ်စံအရန်ချက်နိုင်ဆိုရင်အားလုံးအမဟိုတတ်နိုင်တဲ့လောက်လေးအမလှူပေးချင်ပါတယ်အဲကိုမကလေးတွေကတစ်ဖက်ရဲ့နောက်ပြီးတော့အမပရိုက်တာလည်းဝန်သာပါတဲ့အတွက်ကြောင့်မလို့ကိုကလေးတွေကြီးပဲလည်းမဟုတ်ဘဲနဲ့တခြားအပြင်ကိုလည်းအမလှူချင်တယ်ဒီကအဲ့တော့အပြင်လှူမယ်ဆိုတဲ့အချိန်ကျရင်အရင်တော့အပြင်ကအိမ်တော်စုတွေအမလိုက်လှူပြစ်တယ်နော်လှူပြစ်တဲ့ခါကျတော့ကိုရုပ်ရှင်လောကထဲမှာဟိုဟိုကိုပါဝင်ပဲပေါ့နော်ကိုပါဝင်ရုပ်ရှင်ကတိတ်မြဲရအောင်တိတ်မြဲရဒါပေမဲ့အမားတို့ကြတော့တခြားလုပ်တွေရှိတယ်ဥမာကြော်ညာတို့လာဟို online ကနေပဲအလုပ်တွေလည်းဖြစ်တယ်ဆိုတဲ့အခါကျတော့အမားတို့အနေနဲ့တိတ်ဒုက္ခမရဘူးဟိုဘာမှမဖြစ်လောက်ဆိုမဲ့ supporting နေအနေနဲ့အသက်ကြီးတဲ့သူတွေအနေနဲ့အမေတို့ဆိုလို့ရှိရင်ဒါရုပ်ရှင်မြင်ရအောင်ဆိုတဲ့ဂျာထဲမှာစောင့်နေရေးပေါ့နော်အမေဆိုလို့ရှိရင်လည်းဒါအိမ်နာအုံးစီအမရဲ့ဟိုလှူမယ်ဆိုတဲ့အားနဲ့လည်းကန့်ညီတယ်ပေါ့နော်အမအိမ်နာအုံးစီမရှိတဲ့အိမ်နာတွေဟိုအမျိုးသမီးတွေကိုအမလှူပေးတဲ့အခါကျတော့ကန့်ညီတဲ့အခါကျတော့အမေအင်တာဗျူးလေးလည်းကြည်ပြီးတော့ဒါအမေကိုအမလှူပေးမယ်ဆိုတဲ့စိတ်ကလေးဖြစ်တာပါ
င်းပေါ့။တမီးရဘာမဖြစ်ဖြစ်ပေါ့ဆံမိုးရရစီမိုးရရတနေ့တာအတွက်အမေတို့စားစိတ်ကတော့ပူလုံးမရပေါ့နော်။ဥမာပေါ့မြ мян ရရရင်တော့စီပြန်စားရတယ်လို့နည်းနည်းရောင်းကောင်းတဲ့အခါကြလို့ရှိရင်တော့ဟိုမြက်မြတ်တတာလေးချင်းဟင်းလောက်နဲ့ဒီလိုမျိုးလေးကိုလဲပတ်သွားနိုင်မယ်လို့အမေထင်ပါတယ်။အဲတသိန်းနေမကဘူးသမီးကခုံရိုက်ဖို့အတွက်ကောဒီဆိုင်ဆောက်တာကိုအကုန်လုံးလှူထားတာအင်းအင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရတာပေါ့ရတာပေါ့ရတာပေါ့ဥပမာပေါ့နော်ဟိုသမီးကအချိန်မရလို့ပေါ့နော်သူခမညာဟိုကြံခဲ့တဲ့ဟာမျိုးရှိမယ်ဆိုရင်ကိုကအဲ့ဒါလေးကိုထပ်ပြီးတော့ဖြည့်မယ်ပေါ့ဥမာပေါ့ဆိုင်သေးသေးကနေနည်းနည်းလေးကြီးလို့လည်းရတာပေါ့နော်ပစ္စည်းပို့ဆောင်လို့လည်းရတာပေါ့အဲ့ဒီသဘောပါအေးရတော့သူဝယ်လာတာတင်ကိုပဲတလားလောက်ကိုဖူလုံးနေပါပြီအတိကတော့လေဟိုအမေတို့ပေါ့အခုကိုကိုလှူပေးလိုက်တဲ့ဟာလေးကအော်အမေတို့အတွက်တထောင်တနီယာလေးပဲဖြစ်ဖြစ်ပါသွားတယ်ဆိုရင်ပဲအကျေနပ်ပါတယ်အပီတိဖြစ်တာပေါ့နော်အခုအမေဝမ်းသာလေးမြင်ရတော့လေသမီးအရန်ဝမ်းသာပါတယ်အမေလည်းအဆင်ပြေပါစေပြေးတဲ့ဆုနဲ့ပြေးပါစေသမီးလေးရဲ့ငါသမီးလေးအစ100 150 200 300အများကြီးထင်နိုင်ပါစေပြေးတယ်ပြေးပါစေအော်လုံးချင်တာလေးကတော့တမီးရဲ့ဥမာကြရင်ဆက်မရှိရင်တော့ကြရင်ဆက်လေးဖြည့်ဝယ်မယ်ပေါ့ဒါလေးကိုတမီးပေးတဲ့ဟာလေးကိုရောင်းမယ်ဆူထားမယ်ဆူထားမယ်ကွာရတဲ့ခါကြလို့ရှင်ဒါဟိုဖြောဆက်လေးတက်နိုင်မလားကြရင်ဆက်လေးတက်နိုင်မလားဒါလေးကိုထပ်ထည့်မယ်ပေါ့ဒါလည်းတမီးဟာပဲပေါ့ပြောရရင်တော့သူ့ဟာကိုရောင်းပြီးတော့ဒါကိုပြန်ပြီးတော့အရင်နီးလုံးမယ်ပေါ့မေတို့လည်းဟိုများများကြီးတော့မစားဘောကွာနည်းနည်းပါးပါးတော့စားမယ်ပေါ့နောက်တစ်ခါအကုန်လုံးပြည့်စုံလာတဲ့ခါကြရင်တော့တမျိုးပေါ့တမီးရဲ့အဲ့လိုမျိုးလေးပေါ့အမေကအမကလေအချိန်မရလို့ပါအမအခု၁၀ရက်နေ့အတွက်လည်းအမအလူတစ်ခုလောက်ဖို့လုပ်နေတာရဲ့နောက်ဟိုခီးသွားနေရတာရဲ့အမ၁၀ရက်နေ့ကျလို့ရှင်နဲ့ဘန်ကောက်သွားပြီးတော့တရားပွဲတွေသွားမယ်၁၀ရက်လောက်ကြာမယ်ဘန်ကောက်မှာပြီးတော့ကလေးတွေရဲ့ဝေယဝိစရင်လည်းဆိုအမအချိန်မရလို့အမကအမသာအချိန်အမေကိုလှူမယ်လို့ပြောနေတာတလားလောက်ရှိပါတယ်ဒါပေမဲ့ဘလို့မှအချိန်ကလှူလို့မရအောင်အချိန်စီစဉ်ပေးရတာကြီးကြာတော့မလားဒီအခုပြောလို့ပေါ့ဆိုင်ငန်းလေးလှလှပပလေးဖြစ်သွားအောင်အမအစီအစဉ်ပေးလို့တော့ရရတယ်ဒါပေမဲ့အချိန်ပေါ့အချိန်တော်တော်မရှိတာအဲ့အမရဲ့ကလေး25ရောက်မွေးပြီးတဲ့နောက်ပိုင်းမှာအမအတွက်အချိန်ကလုံးဝမရှိတော့ဖြစ်သွားတဲ့အတွက်ကြောင့်ဒါအမေငွေသားလှူပေးလိုက်တာပေါ့လှူပေးတဲ့ခါကျတော့အမေသူ့အတူလက်စိတ်တိုင်းကြပေါ့ကိုလှူတာတဲ့ဘယ်ရမဆိုကိုစိတ်တိုင်းကြကိုဝယ်ရပိုကောင်းတာပေါ့နော်အဲ့အမအဲ့လိုစီမားအလုပ်တစ်ခုလှူထားမယ်ဆိုတော့လူတစ်ယောက်ကလေအခုဥမာထားလိုက်ပါတော့အမတို့နေမကောင်းလို့အမနေမကောင်းလို့ဟိုအမအိမ်မှာနေတဲ့နေပေါ့ဒါအမနေတိုင်းမနက်6နာရီလောက်ဆိုထပေးတာနဲ့အမခေးကအမကလေးစီသွားရတယ်ပြီးညမိုးချုံတခြားကိစ္စဝိစာရင်းနဲ့တခြားလူကိစ္စရင်းနဲ့သွားလာနေရတယ်ညမိုးချုံမှပြန်ရတယ်အဲတနေ့တနေ့အချိန်ကဘယ်လိုကောင်းမလဲအဲ့အချိန်မှာအမအဋ္ဌိဌံပတိစိတ်ရတာနဲ့ဘာလဲဆိုတော့အချိန်မလုံးဝမလောက်ဘူးအဲ့အချိန်မှာတရက်လောက်အမကဒီဟိုရေသာခိုးပြီးတော့လာအိမ်ထဲမှာနေလိုက်တယ်ပဲထားပါတော့အဋ္ဌိဌံလည်းပြီးသွားလို့တရက်လောက်အေးအေးဆေးနေလိုက်တယ်အဲ့တရက်ကဘာလို့မှမသိဘူးအဲ့တော့လူတစ်ယောက်ကအလုံးမရှိရင်အဲစိတ်တက်ကြတိုင်းနဲ့ပြီးတော့လူဟိုအပေါ့ဒီလူကိုဥဆောင်နေတာစိတ်ကိုစိတ်ကဥဆောင်နေတာစိတ်နဲ့အရာရာကိုဥဆောင်နေတာဥမာကျမ်းမာရေမကောင်းဆိုလို့ရှိရင်လည်းစိတ်ကတော့တက်ကြွနေတယ်လှုပ်လှုပ်ချင်တဲ့စိတ်တွေရှိနေဆိုရင်ကျမ်းမာရေမကောင်းတာလည်းမေ့သွားတယ်အဲ့လိုအဲ့လိုမျိုးပေါ့အထူးကတော့အမအလုံးနေတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တခြားခံစားရတာတွေစိတ်ညစ်စရာတွေအစင်မပြေတိုင်းပြေတိုင်းအကုန်မေ့ပြီးအလုံးထက်မှစိတ်ရောက်သွားအဲ့ဒီအတွက်ကြောင့်အမလှူတဲ့အလှူတွေမှာအမအလုံးเนี่ยปัดตัดพี่แล้วอ่ะมาหลุบไปผิดตาเนี่ยဥမာဒီရဲ့အရင်နေဟုတ်လားအမဒီရဲ့အရင်နေဘယ်လောက်ကြမလဲအဲ68သိန်းလောက်ကိုအမေပတ်စံပေးလိုက်ရင်တော့ရတယ်ပတ်စံဆိုတာကတော့ပြပြသွားမှာပဲညီမအမတို့ဒီမှာလဲအမတို့အလုပ်လုပ်တဲ့ပတ်စံဒီပတ်စံရလို့ရှိရင်ဒီလိုပဲဟိုတုံးနေတယ်ပါသွားတာကိုလှုပ်ချင်တဲ့အလုပ်တစ်ခုကိုမလှုပ်လိုက်ရမှာစိုးလို့အဲအခုမှဟိုကို့မှာပတ်စံရှိလာရှင်ကို့ထက်ရေးကြည့်တဲ့ဟာကိုလှုပ်ပေးရင်ပေးလိုက်ရမယ်အမပေးစေချင်တော့မဟုတ်ဘောเนาะအဲ့တော့ကိုရဲ့ limit ဟိုထားထားတဲ့ရည်ရွယ်ချက်ပျောက်သွားမှာဆိုလို့အမအဲ့တော့လှုပ်ချင်တဲ့အလုပ်ကလေးကိုအမထူထောင်ပေးလိုက်တာပါဟိုကျမကြီးအတွက်ကတော့ကျမကြီးဟိုမကောင်းတဲ့သူကိုကျမကြီးလှုပ်ပေးရတာတမျိုးပေါ့เนาะဩအရန်တော်ပါတယ်လူငယ်တယောက်နေနဲ့အမေတို့လိုတကြီးရွယ်အိုတွေတောင်မှဒီလိုမျိုးတစ်ခါမှလည်းမလှုပ်ခဲ့ဘူးပါဘူးเนาะလှုပ်ဖို့အချိန်လည်းမပေးခဲ့နိုင်တယ်လို့ပေါ့သမီးလေးကလည်းအလုပ်အားလုပ်တော့မဟုတ်ပါဘူးဒါပေမဲ့မအားတဲ့ဂျားတွေကနေပြီးတော့ပေါ့နော်သူဒါလေးကိုလှုပ်တဲ့အတွက်ကိုအများကြီးလေးစားပါတယ်ဒီသားစုဝင်ကအဲ့ဒီပေါ့ချွေးမမုတ်ဆိုးမလေးရဲ့အမေမုတ်ဆိုးမရဲ့နောက်တစ်ခါဟိုသားလူပြိုကြီးတယောက်ကတော့နေမှာအလုပ်သွားလုပ်နေတယ်အဲသားလူပြိုကြီးတယောက်ရဲ့နောက်တစ်ခါညီလေးနှစ်ယောက်ကြီးအဲ့ဒါပါညီလေးနှစ်ယောက်ကတော့ဆယ်သားတော့နှစ်နှစ်ဘောဓာဆောင်ထားလိုက်ရတာအမေမှာတာခွေရိုင်းဖြစ်သွားအဲ့လိုမျိုးပေါ့တိလားဟိုကိုတယောက်တည်းယုံနေရတာလေယောက်ျားလည်းကိုပဲမိန်းမလည်းကိုပဲအဲ့လိုမျိုးဖြစ်နေရတဲ့ခါကြတော့အဲ့လိုပါဟုတ်ကဲ့ပါညီမလေးတို့လည်းကျေးဇူးတင်ပါတယ်